The verb for alleviate เนาะအဲ့တော့ to make something bad such as pain or problem less severe เนาะခံစားနေရတဲ့ဟာကိုရှော့ချသွားအောင်လုပ်လိုက်တာเนาะ alleviate ကသူကရှော့ချတာအဲ့တော့ poverty alleviation program လို့ပါလို့ဆိုလို့ရှိရင်သူဆင်းရဲမွဲတေမှုကိုသူကရှော့ချတာအဲ့တော့ alleviate เนาะ alleviate ဆိုတဲ့ဟာသူကိုတစ်ခုခုခံစားနေရတယ်က bad ဒါမှမဟုတ် pain တစ်ခုခုပေါ့เนาะအဲ့ခံစားနေရတဲ့ဟာကိုဆိုတော့ရှော့ချလိုက်တာเนาะ less severe ပေါ့เนาะအဲ့တော့ဟိုဘယ်လိုပြောမလဲတန်ဖိုးနှိမ့်သွားအောင်လုပ်လိုက်တာအဲ့ဒီမှာဆိုလို့ရှိရင်တချို့တို့ alleviation of suffering နော်ဒါ alleviation noun အနေနဲ့သုံးလိုက်တာနော်အဲ့တော့ဒီဟာကဒီ suffering ရှော့ချသွားတယ်ဆိုတဲ့ဟာက the advantage far outweigh the drawback တချို့က advantage outweigh ဖြစ်တယ်တင်တာဘာလို့လဲဆိုတော့ cancer ဟိုပါပေါ့နော်ဘယ်လိုပြောမလဲ cancer ဖြစ်နေတဲ့ patient တွေပေါ့ cancer patients တွေဘာတွေဆိုလို့ရှိရင်လည်းကွာဟိုတကယ်ကြလို့ရှိရင်ဒီ medical fee အရန်ကောင်းလာတဲ့ကြောင့်မို့သူတို့အရင်ကတော့တားကြီးခံစားစရာမလိုတော့ဘူးဒီမှာပြောနော်အဲ့တော့ despite the strain this might cause on pension system အဲ့တော့ pension system ပေါ်မှာဒါကြီးကအဲ့လိုမျိုး burden ကြီးဖြစ်သွားနိုင်တော့လည်းပဲ alleviation of suffering mean the advantages far outweigh the drawback အဲ့တော့ intro မှာကတခါလေးပြောဖို့လိုတယ်